จมันนลงโมกะปิ้วจารมลูออมัยบีก้องเนงาแม้หมองลูนีตะหลอกล้ำมาบอตวาลาเนจาดูริฮาเลญัตนามะตามะยาบาเวมะนะเซนนายลောက်มาก้องเนงาเต็งดาริเปลี่ยนเลกิ้นสินตวาลูลิ้นลาเปมเลลูริเยญัตนาการอโปลูตาแม้หมองลาบีงูญีตันรีล้วนตวาบาเดซียายีซียายีโลงูบีถ่ายกระโดณีตูอะเมียวตะมีรีလမ်းမတလျှောက်မကြုံစဘူးလုံကြုံရေးတွေကြာယောက်ျားရင်မကြီးတွေရဲ့အန်တကြိတ်ကြိတ်နဲ့တောက်တခေါက်ခေါက်တန်တွေဟာတစ်နေ့လုံးရဲ့ခြေခွဲစရာပြယုတ်ပါအဲ့ဒီနေ့အောက်တိုဘာ၈ရက်ဟာအာနာသိန်းစစ်တပ်ရဲ့အညိုတကြီးဖမ်းဆီးအကျဉ်းချခံခဲ့ရသူအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဖြစ်ခဲ့သူဒေါက်တာဇော်မြင့်မောင်ကိုတကြိုတဲ့နေ့ဖြစ်ပါတယ်လမ်းမကြီးရဲ့ဘေးတလျှောက်ငုံနေသူများစွာထဲမှာဒေါက်တာဇော်မြင့်မောင်နဲ့စကားတစ်ချိန်မှမပြောဘူးသူတွေပါပါကောင်းပါပါလိမ့်မယ်။ဒါပေမဲ့မမြင်ဘူးသူတွေတော့ပါမယ်မထင်ပါဘူး။အမြဲတမ်းပြည်သူကြားမှာရှိနေခဲ့တဲ့ဝင်ကြီးချုပ်တယောက်ကိုပြည်သူကမေတ္တာပြန်ပေးတဲ့နေ့တစ်နေ့လိုတောင်ပြောရပါလိမ့်မယ်။ပြည်ကြီးတခုမြို့နယ်ကျွဲဆယ်ကန်၃ဒေါက်တာဇော်မြင့်မောင်ရဲ့နာရီမှာစစ်တပ်လုံခြုံရေးကအပြည့်အစုံရောက်နေပါတယ်။မနက်10နာရီမှာကျွဲဆက်ကန်88လမ်းကနေရန်ကုန်မန္တလေးလမ်းအဲ့ဒီလမ်းကနေတောင်အင်းမြောင်အင်းတုတ်တန်ကိုနာရီပို့ဆောင်มาဖြစ်တာကြောင့်ပြည်သူတွေကလည်းလမ်းမာတွေထက်ထွက်လာကြပါတယ်ဒေါက်တာဇော်မြင့်မောင်ဆုံးတဲ့အောက်တိုဘာ9ရက်နေ့ကလေးကအာနာသိန်းစစ်တပ်ကြီးစိုးထားစေဖြစ်တဲ့မန္တလေးမြို့ပေါ်မှာစစ်တပ်ကအရွက်တွေရောယူနီဖောင်းတွေနဲ့ပါမတိမတာကင်းထောက်နေပါတယ်နောက်တနေ့မနက်9နာရီမှာတော့တိတိတသားပဲနာရီအိမ်ကိုအင်အားအပြည့်လုံခြုံရေးချထားသလိုနိုင်လန်တလျှောက်မှာလဲလက်နက်ကိုင်းစစ်အင်အားအများပြားချထားပါဗျ။ဒီလိုအခြေအနေတွေကြားမှာပဲဒေါက်တာဇော်မြင့်မောင်ရဲ့နောက်ဆုံးခရီးကိုလိုက်ပို့ခြင်းနဲ့ပြည်သူအင်အားတောင်းတဲ့ချီလမ်းမကိုရှန်ထွက်လာကြပါဗျ။အလွာပေါင်းစုံကလူတွေရဲ့ဆိုင်ကယ်အစီးရေ2000ကျော်လောက်ကလမ်းလုံးပြည့်ရှံသွားပါဗျ။အဲ့ဒီနောက်မှာရဲတပ်ဖွဲ့ရဲ့ point ကနောက်မှာစစ်တပ်ကလက်နက်အပြည့်အစုံနဲ့ကာအဲ့ဒီနောက်မှာမန္တလေးမြို့ကလူမှုကူညီရေးအသင်းဆောင်ရဲ့ကားတွေကပ်ပါလာပါတယ်။ဒီကားတွေပေါ်မှာအဖွဲ့အစည်းပေါင်းစုံရဲ့လွမ်းသူပန်းခွေတွေအစီအစီပါပါတယ်။ထူးထူးခြားခြားအမည်နာမတက်မထားတဲ့ဆရာဇော်အတွက်လွမ်းသူပန်းရန်ကုန်မြို့ကပြည်သူတူမန္တလေးကပြည်သူတူဆိုတဲ့လွမ်းသူပန်းချင်းတွေလည်းရှိနေပါတယ်။လွမ်းသူပန်းခွေတွေတင်ထားတဲ့ကားတွေရဲ့နောက်မှာဒေါက်တာဇော်မြင့်မောင်ရဲ့ရုပ်အလောင်းကိုတင်ထားတဲ့နာယေကာကခန့်ထဲစွာရွေလျားနေပါတယ်။ဒီနောက်မှာတော့ကားအစီးရေထောင်နဲ့ချီတဲ့ကားတန်းဟာမိုင်းနဲ့ချီပြီးရှီလျားနေပါတယ်။လမ်းတစ်လျှောက်လုံးအလေးပြုတဲ့ပြည်သူတွေအပြည့်ပဲငိုရင်းနဲ့တတိလစ်သွားကြတဲ့အန်တီတွေတောင်ရှိတယ်လို့လိုက်ပါပို့ဆောင်သူတူဦးကပြောပါတယ်။မန္တလေးကရှေ့မီနောက်မီလူတွေကတော့ဒီဇာပနာပွဲဟာရွှေမန်းတင်မောင်ပြီးရင်အစီကားဆုံးဇာပနာပွဲဖြစ်တယ်လို့မှတ်ချက်တွေပြုထားကြပါတယ်။2021စစ်အာဏာသိမ်းတာကိုစန့်ကျင်ဆန္ဒပြပွဲတွေနှိမ်နှင်းခံရအပြီးမှာပထမဆုံးအကြိမ်မန္တလေးမြို့ကလူတွေလမ်းမပေါ်အွန်လိုင်းကျင်းလိုက်ပြန်ထွက်လာကြတဲ့နေ့ပါထိုင်ကြောကြသူတွေနိုင်ရေးကားကိုအချိန်ချင်းအလေးပြုနေသူအမျိုးသားတွေမြန်မာနိုင်ငံမှာလူမဖြစ်ပဲတခြားနိုင်ငံတစ်ခုခုမှာလူပြန်ဖြစ်ပါစေလို့ဆုတောင်းသံတွေဟာတနက်ကင်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရှေ့မှာပဲပေါ်ထွက်လာခဲ့ကြပါတယ်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာ2015ရွေးကောက်ပွဲအနိုင်ရပြီး2020ခုနှစ်အထိ၅နှစ်တာအတွင်းမန္တလေးကိုစံပြမြို့အဖြစ်ပြောင်းလဲမှုမှာဦးဆောင်ပါဝင်ခဲ့သူပါ2018လောက်ကဖြစ်မယ်ထင်ပါတယ်ကျုံးဘေးကနေလမ်းလျှောက်ပြီးပြန်မှုကားပေါ်တက်သွားတဲ့လူတဦးကိုဆယ်ကျော်သက်လူ၅ယောက်လောက်ကကားကိုတားပြီးတကားသွားခောက်ခဲ့ပါတယ်ဝင်ကြီးချုပ်လာခမကျွန်တော်တို့စကိတ်ဝါဒနာရှင်တွေစီးဖို့အတွက်နေရာမရှိလို့အဲ့ဒီနေရာလေးလုပ်ပေးစီခြင်းပါတယ်ပြန်ပွဲတွေလည်းလုပ်ချင်ပါတယ်ဆိုပြီးအဲ့ဒီတဲကလူတဦးကပြောပါတယ်ကားထဲမှာရှိတဲ့သူကမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ပါဒီအကြောင်းကိုမီဒီယာတွေနဲ့တွေ့ဆုံချိန်ဗားချက်ကိစ္စစကားပြောချိန်တိုင်းလူငယ်ရေးစီမှာသူအကျွေးတင်နေကြောင်းကိုမကြာခဏပြောလို့ရှိပါတယ်ဒါပေမဲ့တစ်နှစ်လောက်ကြာတဲ့အချိန်မှာမန္တလာသီရိအားကစားကွင်းမှာတိုင်းအစိုးရကဦးစီးပြီးစကိတ်ကွင်းကိုဖွင့်လှစ်ခဲ့ပါတယ်ဒေါက်တာဇော်မြင့်မောင်ဟာသတင်းချွတ်လာပြည့်လို့ညမျိုးဆိုရင်ရုတ်တရက်ပြည်သူတွေကြားရက်ကပေါ်လာပြီးမြို့ကန်တွေနဲ့စကားလိုက်ပြောတာမျိုးမြမလက်ရွေးစင်ဘောလုံးအသင်းပြိုင်ပွဲရှိတဲ့နေ့မျိုးဆိုကျုံးဘေးစီပင်ရုံးထောက်မှာပြည်သူတွေနဲ့အတူထိုင်အားပေးတာမျိုးလုပ်လို့ရှိပါတယ်
20နှစ်တကူညတွေမှာလူသေးဆုံးမှုဆိုင်ကယ်မတော်တဆမှုတွေများလွန်းလာကြောင်းအစိုးရကဦးဆောင်ပြီးနှစ်တကူညပွဲလုပ်ပေးခဲ့ပါတယ်။ပြည်သူနဲ့အတူပြည်သူအားလုံးပါဝင်နိုင်တဲ့ပျော်ပွဲရှင်ပွဲဆိုတဲ့ဇာတ်ကားတွေကိုတွင်တွင်ပြောကာအခြေခံလူရန်စားတွေပါဝင်နိုင်တဲ့တခြားသောပွဲတော်တွေကိုလည်းတိုင်းအစိုးရအစီအစဉ်နဲ့ပြုလုပ်ပေးခဲ့ပါတယ်။ဝင်ကြီးချုပ်ဒေါက်တာစောမြင့်မောင်ဟာဒီလိုပြည်သူတွေအကြိုက်ပွဲတွေလုပ်ပေးခဲ့တယ်လို့အရင်တိုင်းအစိုးရစီကနေနိုင်ငံတော်ရန်ပုံငွေကျပ်သိန်းပေါင်း 2,000 ကျော်ကိုစာနယ်ဇင်းရှင်းလင်းပွဲတွေလုပ်ပြီးပြည်သူတွေအင်အားနဲ့ပြန်တောင်းခဲ့တာတွေမူရစေဖန်းစည်းဓာရီမှာလည်းပြည်သူထောက်ခံမှုအများပြားရရှိခဲ့ပါတယ်။ပြည်သူနဲ့တွေ့ဆုံခြင်းနူးညံ့တယ်လို့ထင်ရသလောက်ဒေါက်တာစောမြင့်မောင်မကြောတဲ့အချိန်ရှိပါတယ်။အဲ့ဒါကတော့စစ်တပ်နဲ့ဆက်ဆံတဲ့အချိန်မှာလွှတ်တော်အတွင်ပြောတဲ့အချိန်မှာပဲဖြစ်ဖြစ်ဒေသအပြုတ်မှုတွေဟာအမြဲပြတ်သားတတ်ပါတယ်။ဒေါက်တာစောမြင့်မောင်ဟာသူ့ရဲ့ဘဝတလျှောက်နိုင်ငံအတွက်ပေးဆက်ခဲ့သူလို့မှတ်ချက်ပြုခံရပြီးနောက်ဆုံးအချိန်ထိအာနာသိန်းစစ်တပ်ကိုအန်တူသွားခဲ့ပါတယ်။1990ပြည့်နှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာကလေးကသူဟာအမရပူရမြို့နယ်လွှတ်တော်ကိုယ်စားလှယ်အဖြစ်ရွေးကောက်တင်မြောက်ခံခဲ့ရစဉ်မှာစစ်တပ်ကဖမ်းဆီးကာထောင်ဒဏ်နှစ်ရှည်ချမှတ်ခဲ့ပြီး19နှစ်အကြာမှသာပြန်လွတ်ခဲ့ပါတယ်။မလိုပင်ထောင်ချဖိနှိပ်ခံရပါစေ။ရွေးကောက်ပွဲတိုင်းအစဉ်အဆက်အနိုင်ရခဲ့သူဖြစ်ပါတယ်။2012ဂျားဖြတ်ရွေးကောက်ပွဲမှာကြောက်ပရောင်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်2015နဲ့2020ရွေးကောက်ပွဲတွေမှာအမရပူရမြို့နယ်ကိုစားပြုတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်အဖြစ်ရွေးချယ်ခံခဲ့ရပါတယ်2021စစ်အာဏာသိမ်းတဲ့ဖေဖော်ဝါရီ1ရက်မှာတော့မနက်6နာရီမှာစစ်တပ်ကဝင်ကြီးချုပ်အင်ရတဲ့အထိဒေါက်တာစောမြင့်မောင်ကိုဝန်ဖမ်းခဲ့ပါတယ်အဲဒီနောက်စစ်တပ်ကခံဝင်ထိုးဖို့အကြိမ်ကြိမ်ညှိနှိုင်းခဲ့ပေမဲ့နောက်ဆုံးအချိန်ထိဒေါက်တာဇော်မြင့်မောင်ကငြင်းဆိုခဲ့ပါတယ်။စစ်တပ်ကဒေါက်တာဇော်မြင့်မောင်ကိုသာမကသူ့အမှုတွေကိုတရားခွင်မှာမမတင်းတင်းငြင်းဆိုပေးတဲ့ရှေ့နေဒေါ်ရွံ့နှုအောင်ကိုလည်းဖမ်းဆီးပြန်ပါတယ်။ဒါရင်မကသေးပါဘူး။ဒေါက်တာဇော်မြင့်မောင်ရဲ့မိသားစုဝင်တွေကိုပါ PDF တွေနဲ့ပတ်သက်တယ်လို့ဆွဆွဲပြီးအမရပူရမျိုးကနေအိမ်ကိုပါထပ်မံချိတ်ပိတ်ခဲ့ပါသေးတယ်။ဒီဆွဲချက်တွေကြောင့်ပဲဒေါက်တာစောမြင့်မောင်ရဲ့နာရီကိုသူ့နေအိမ်မှာပြုလုပ်ခွင့်မရသလိုမိသားစုဝင်တွေလည်းတက်ရောက်ခွင့်မရခဲ့ကြပါဘူး။ဒါပေမဲ့ဒီလိုလူတယောက်ရဲ့နောက်ဆုံးခီးကိုစစ်အာဏာရှင်တွေလုံခြုံရေးကန့်သက်တင်းကျပ်ထားတဲ့ကြားကပဲမန္တလေးပြည်သူတွေကလိုက်ပါပို့ဆောင်ခဲ့ကြပါတယ်။ယောက်ျားရင်းမကြီးတွေရဲ့ညီရဲနေတဲ့မျက်လုံးတွေအမေအိုတွေရဲ့ငိုတံတွေနဲ့မောင်နှမတချို့သာတက်ရောက်ခွင့်ရပြီးမိသားစုဝင်တွေတက်ရောက်ခွင့်မရတဲ့နာရီဟာနိုင်ငံတော်ဇာပနာတစ်ခုလိုအလွန်စီကားခဲ့ပါတယ်။အာဏာရှင်စစ်တပ်ရဲ့ဖိနှိပ်မှုဟာဒေါက်တာဇော်မြင့်မောင်ရဲ့နာရီအချိန်ခါမှာပါအလွန်မပေးဘဲနာရီလိုက်ပို့ပြီးပြန်လာတဲ့ပြည်သူတွေရဲ့ဆိုင်ကယ်နဲ့ကားတွေကိုမြို့အဝင်လမ်းတွေအကုန်ပိတ်ပြီးဖမ်းဆီးခဲ့ပါတယ်။နာရီကနေမြို့ထဲဝင်လာတဲ့လမ်းမတွေစစ်သားရဲရင်ထင်းရဲနဲ့ပြူစောတိအင်အား100လောက်ကလုံခြုံရေးတင်းကျပ်ကစောင့်ကြည့်နေကြပါတယ်။လက်ကင်ဖုန်းနဲ့လိုင်းစင်တွေစစ်ဆေးခဲ့တယ်လို့လူငယ်90လောက်လဲတရားမဲ့ဖမ်းဆီးခံခဲ့ရပါတယ်။ပြန်လာတဲ့အချိန်အပန်းခံထားရတဲ့ဆိုင်ကယ်တွေအများကြီးပဲပြူစောထီးတွေမမှတ်ရရန်ကိုစစ်နေတာလို့မြို့ကန်တူဦးကပြောပါတယ်။အောက်တိုဘာ9ရက်နေ့မနက်ရရှိခဲ့တဲ့သတင်းအရလူငယ်တချို့ဟာအလဲပိုင်းတိုင်းစစ်ဌာနချုပ်ထဲမှာဖမ်းဆီးခံထားရဆဲဖြစ်တယ်လို့သိရပါတယ်။ဒီလုံရက်တွေဟာလူထောင်တောင်းချီလိုက်ဖို့တဲ့ဒေါက်တာဇော်မြင့်မောင်ရဲ့နာရီကိုမနာလိုဝင်တိုတဲ့စစ်အာဏာရှင်တွေရဲ့တမိုင်းမတန်းတစ်ခုလည်းဖြစ်ပါတယ်။